ချခိုင်ပြည်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရာတစ်ခုလုံးပျက်စီးသွားခဲ့ပြီလားအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ချခိုင်ပြည်မှာရှိတဲ့ရဲစခန်းတွေအားလုံးဒီပါရုတ်သိမ်းသွားခဲ့ရတာကြောင့်စစ်ကောင်စီရဲ့ရန်ရာကိုဖျို့ဖျဲဖြစ်စေခဲ့ပြီးတော့အာဏာစက်မတရားတဲ့ဒေသအဖြစ်ချခိုင်ပြည်ဟာရှောက်ရှိလို့သွားပြီလို့နိုင်ငံရေးကျွမ်းကျင်တဲ့ပညာရှင်တွေကသုံးသပ်ပြောဆိုနေကြပါပြီအေးရခိုင်တပ်တော်ရဲ့ဩဇာအာဏာနဲ့ကိုယ်တိုင်ကြော်ကြားမှုကတော့စစ်ကောင်စီအတွက်အိမ်မဆိုးတစ်ခုဖြစ်လို့နေခဲ့ပါပြီ။စကိုင်းတိုင်းကဲ့သို့ရခိုင်ပြည်ဟာစစ်ကောင်စီရဲ့အာဏာစက်မတက်ရောက်တဲ့ဒေသအဖြစ်ပါဝင်လာခဲ့ပြီးတော့ရခိုင်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရာတစ်ခုလုံးပျက်စီးသွားပြီလို့နိုင်ငံရေးစောင့်ကြည့်လေ့လာသူတွေနဲ့နိုင်ငံတကာအသိုင်းအဝိုင်းကထောက်ပြနေကြပါတယ်။ရခိုင်မှာရခိုင်တပ်တော် AA ကပြီးခဲ့တဲ့နိုဝင်ဘာလ13ရက်နေ့က30နှစ်ခွန်စစ်စင်ရေးမှာအခြားဒေသတွေနီးတူစတင်တိုက်ပွဲပေါ်ဆောင်ခဲ့ပြီးတဲ့နောက်မှာစစ်ကောင်စီဟာတပြည်လုံးရှိကုန်းလန်းရေလန်းတွေကိုပိတ်ထားလိုက်ပါတယ်။အဲ့ဒါအပြင်မြို့အများစုမှာရှိတဲ့အုပ်ချုပ်ရေးတာဝန်ရှိသူတွေကိုစစ်တပ်ထဲကိုခေါ်ယူပြီးတော့လုံခြုံရေးပေးထားရတယ်လို့ရက်စကန်အာလုံးဒီဘားကိုလည်းရုတ်သိမ်းသွားခဲ့ရပါတယ်။အဲ့လိုဖြစ်စဉ်တွေကြောင့်ရခိုင်မှာရှိတဲ့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရာတစ်ခုလုံးပျက်စီးသွားတာဖြစ်ပြီးတော့ပြည်နယ်အတွင်းမှာရှိတဲ့စစ်ကောင်စီလူကြီးတွေကတော့မြို့ပြင်ကိုတောင်မှမထွက်ရဲကြတော့ဘူးလို့ပြောဆိုထောက်ပြနေကြပါတယ်။ရခိုင်အေးတက်တော်ကနေသားဆောင်စကန်ကိုစတိုက်တာနဲ့ရခိုင်တပြည်လုံးကဆက်သွယ်ရေးတွေကိုပိတ်လိုက်ရတယ်။နောက်ပြီးတော့စကန်အာလုံးဒီဘားကိုရုတ်သိမ်းလိုက်ရတယ်။ဒါဟာအုတ်ချုပ်ရေးရန်ရာတစ်ခုလုံးပျက်စီးသွားတာ။သူတို့တကယ်အုတ်ချုပ်နိုင်နေဆိုရင်ပုံမှန်ဖွင့်ပြီးတော့ပုံမှန်လဲပတ်နေရမယ်လို့နိုင်ငံရေးစောင့်ကြည့်လေ့လာသူတဦးကဆိုပါတယ်။ရခိုင်မှာပြီးခဲ့တဲ့နိုဝင်ဘာလ13ရက်နေ့ကစတင်ပြီးတော့တပြည်လုံးမှာရှိတဲ့ကုန်းလန်းရေလန်းအာလုံးကိုသာမကမြို့နယ်တွင်လမ်းတွေကိုပါပိတ်ထားလိုက်ရသလိုရခိုင်တပြည်လုံးကရက်စကန်တွေအာလုံးနီးပါးကိုလည်းရုတ်သိမ်းသွားခဲ့ရတယ်လို့ရခိုင်ပြည်သူတွေကအတည်ပြုပြောဆိုခဲ့ကြပါတယ်။အဲ့ဒီအပြင်စစ်ကောင်စီကသူ့ရဲ့လက်အောက်ခံဝန်ထမ်းတွေကိုလည်းတပ်ဖြတ်တာတွေဖမ်းဆီးတာတွေအပါအဝင်လူသားတိုင်းကအဖြစ်အသုံးပြုနေရတယ်ဟာရခိုင်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရာတစ်ခုလုံးပြတ်သွားတာကိုပြနေရလို့နိုင်ငံတကာအသိုင်းအဝိုင်းကထောက်ပြကြပါတယ်။ရခိုင်မှာစစ်ကောင်စီအုပ်ချုပ်ရေးရန်ရာတစ်ခုလုံးပြတ်သွားပြီ။ပြည်နယ်ကောင်စီကလည်းအလုံးမဖြစ်တော့ဘူး။သူတို့ကစစ်တွေမျိုးပေါ်အစိုးရအဖြစ်နာမည်ပဲကျန်တော့တယ်။သူတို့လူတွေကိုတောင်မှသူတို့မယုံကြတော့ဘူး။လေချောင်းလိုင်းရက်သွားရင်ရခိုင်မှာစစ်ကောင်စီအုပ်ချုပ်ရေးရန်ရာမရှိတော့ဘူးလို့ဆိုပါတယ်။ရခိုင်မှာတကြွပြန်တိုက်ပွဲတွေမဖြစ်ခင်ကတည်းကရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULA AA ရဲ့အာရခပြည်သူအစိုးရမှအုပ်ချုပ်ရေးတရားစီရင်ရေးတွေကိုအပြိုင်ပြုလုပ်နေတယ်လို့ရခိုင်ပြည်သူတွေကပြောပါတယ်။ရခိုင်မှာအာဏာသိမ်းစစ်တပ်ဟာအုပ်ချုပ်ရေးတရားစီရင်ရေးတွေကိုမျိုးပေါ်မှာသာပြုတ်လုနေပေမဲ့ပြည်နယ်မျိုးတော်ရဲ့မျိုးပေါ်ကရာဇဝဲမှုတွေကိုတောင်မှဖောက်ထုတ်ဖမ်းဆီးအရေးယူတာတွေမပြုတ်လုနိုင်ဘူးလို့ရခိုင်ပြည်သူတွေကဆိုကြပါဗျ။အဲ့ဒီအပြင်ပြည်နယ်မျိုးတော်ကမျိုးပေါ်နေရအများစုနဲ့ကားလမ်းတွေကိုပါပိတ်ဆို့ခံထားရတယ်လို့လုံခြုံရေးအင်အားအများဆုံးချထားရတာတွေဟာရခိုင်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရာတစ်ခုလုံးပျက်စီးသွားပြီးတော့သူတို့အသက်အန္တရာယ်ကိုသာကာကွယ်နေကြရတဲ့အခြေအနေလို့လည်းနိုင်ငံရေးလှစ်လာစောင့်ကြည့်သူတွေနိုင်ငံတကာအသိုင်းအဝိုင်းနဲ့ရခိုင်ပြည်သူတွေကထောက်ပြကြပါဗျ။နောက်ပြီးရခိုင်တပြည်လုံးမှာဘန်စနစ်တစ်ခုလုံးရပ်တန့်သွားသလိုစစ်တွေမျိုးပေါ်တွေအထိဘန်တွေမဖွင့်နိုင်ခဲ့တာဟာရခိုင်ပြည်မှာရှိတဲ့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ရာပြတ်ပြားသွားတာကိုတက်သေးပြနေပါတယ်စစ်ကောင်စီဟာအေးရခိုင်တပ်တော်ကိုတိုက်ပွဲတွေရပ်သွားစေဖို့ပြည်သူတွေကတစင်ဖိအားပေးနေပါတယ်ရခိုင်မျိုးကြီးအများစုမှာလည်းပြည်သူတွေကတစင်တိုက်ပွဲတွေကိုရပ်ပေးဖို့အစည်းအဝေးတွေခေါ်ယူကညှိနှိုင်းဖို့ပြည်သူတွေကိုအတင်းဖိအားပေးနေရလို့ဆိုပါတယ်အဲ့ဒီအစည်းအဝေးကိုပြည်နယ်စစ်ကောင်စီကဥဆောင်ပြုလုပ်ခဲ့တယ်လို့ရခိုင်ကနာယကဆရာတော်ကြီးတွေဌာနဆိုင်ရာလူကြီးတွေကရခိုင်လူမျိုးတွေမြို့မိမြို့ပတချို့လည်းပါဝင်တယ်လို့ဆိုပါတယ်ရခိုင်မှာစစ်ကောင်စီကအကြောင်းမဲ့ပစ်ခတ်တပ်ဖြတ်လို့အ ਨੇ ဆုံးပြည်သူ30ခန့်သေဆုံးပြီးတော့90နီးပါးထိခိုက်ဒဏ်ရာရခဲ့တယ်လို့ရခိုင်ပြည်သူတွေကဆိုပါတယ်အဲ့ဒီအပြင်မောင်တော်ဘူးတီတောင်ရသေးတောင်စစ်တွေပုံနာကျွန်းကြောက်တော်မြောက်ဦးမင်းပြမြေပုံပောက်တော်ကြောက်ဖြူရံပြဲမြို့နယ်တွေမှာလည်းတိုက်ပွဲတွေဖြစ်နေကြကြောင်းပြည်သူများကစိုးရိမ်နေကြပြီးတော့နေရက်ကိုစွန့်ခွာပြီးတော့ရှောင်တိန်နေကြတဲ့ပြည်သူတွေဟာတရက်ထက်တရက်ပုံမှုများပြလာပါတယ်။ထို့သို့ပြည်သူတွေရဲ့အာဏာချက်ကိုအခွင့်ကောင်းယူပြီးတော့စစ်ကောင်စီဟာအေးရခိုင်တပ်တော်ကိုတိုက်ပွဲတွေကိုရပ်ပေးဖို့ပြည်သူတွေကတစင်ညှိနှိုင်းတောင်းဆိုနေကြတာပဲဖြစ်ပါတယ်။